မယ်ကံရဲ့သဘောတရားကတကယ်အမှန်လမ်းကြောင်းဖြစ်နေတာဟောပေါ့လားတော့အတွေးအားလုံးဒီကိုယ့်ရဲ့အနာကရိုးရိုးဖြစ်မှာအကျိုးပေးတဲ့နေရာမှာဥမတရားလုပ်ခဲ့တာပြန်လာမှာပေါ့ခုနပြစိတ်သူကြီးဆိုရင်လုပ်ခဲ့တာတကယ်ကိုပဲရက်ဆက်ခဲ့တာမတရားခဲ့တာအဲ့အရှင်ကဇက်တဲ့ခံရတာဒါပေါ့လားအဲ့တော့ပြန်ဆိုကြည့်ပါဦးဒီလောကကြီး၌နားလည်တယ်နော်ပြုသူဟာဗကံအစ်မကောင်းတာယူသွားတာဖုန်းတို့ကအဟောင်းကိုယူဆရတာကို့ထိုင်ဆဲတယ်ဆိုတာဖះတော်မှာဆဲခံနေတာဖုန်းတို့ဘာဟုတ်တယ်အဲ့ဒါနော်ပြုတဲ့ကံနဲ့အချိန်ကျရင်ရှောင်လို့ရလားပြုသူဟာဗါလဲအစ်ကံအနာရကိုမကောင်းသူအနာရသူဖြည့်စည်းတာဖုန်းတို့ကအဟောင်းယူဆရတော့နားလည်ရမှာအဲ့ဒါပြီနော်ခြေနဲ့နဲ့အေးချမ်းသူမေတ္တာထားလဲကုသိုလ်မရဘူးနော်အဲ့လိုသွားရမှာနားလည်ပြီနော်ပြန်ဆိုပါဦးဤလောကကြီးမှာတချို့အလုံးလုံးရင်းနဲ့အเจ้าမင်းလို့အလုပ်ပြုတ်သွားတာရှိတယ်ချက်ချင်းဖြုတ်ပြတာတွေကြားဘူးတယ်နော်အဲ့ဒါဆိုရင်ဥမတရားဥထင်တာမဟုတ်ဘူးဆရာတော်တပည့်ဆုံးမှာဘူးလေပြဿနာတစ်ခုပေါ်လို့မအောင်မြင်ခွေတဲ့ငါကျင့်တာဘာမှလဲကိုယ့်ကိုပြန်ရှာပါတဲ့ဒါပေမဲ့မှတ်ကြောင်မရှိတော့မတည်ဘူးပေါ့အ ਨੇ ဆုံးတော့ဒေါသအလျောက်မိဘဆရာသမားကိုပြန်អော်ခဲ့တာဆူခဲ့တာဖက်သားရဲ့ဘောကိုနှိမ့်ချိုင်မြင်ခဲ့တာကြီးပြက်စီးအောင်တွေးတာကြီးရှိကိုရှိတယ်နော်အတင်းပြောတာသာရှိကိုရှိတယ်အရှင်ကအားပြေသွားရင်အလုကလည်းပြုတ်မှာပဲမရဘူးဟုတ်ပါလားဒီကိစ္စကမျက်နှာမလိုက်ဘူးလေဘာသာထွက်သားကိုမုန်းနေတဲ့တွေ့တယ်ဆိုရပြောင်းပြန်ဖြစ်သွားပြီလေဖြစ်ရမှာထွက်သားပုံပေါ်ရင်နှလုံးအေးဖို့ချမ်းသာဖို့စောင့်ရှောက်ပြီးတော့ဝမ်းသာတဲ့စိတ်တွေ့ရမှာပြောင်းပြန်တင်မှာတော့အနာဂတ်မှာချမ်းသာပါမလားဟိုကျင်းနေတာပေါ့ဟုတ်ပါအဲ့တော့ပန်းထားတော့မေတ္တာအပြည့်ထားရရမှာနားလည်မလားနောက်တစ်ခုနော်ဒီဟာဒီတင်ငန်းတော့မှတ်မိပြီလားအတွေ့ရလို့ဆိုကြည့်ပါဦးဤလောကကြီးမှာနားလည်ပြီနော်ကြောင်ကျက်အရန်ဆုံးပြင်ဖြစ်ပြီစေနော်နေအချိန်တိုင်းရှိတယ်ဟုတ်ပါလားဟုတ်တဲ့အမျိုးတွေနဲ့တွေ့လဲပဲအော်ဒီအမျိုးတွေနဲ့တွေ့နေရတာငါပြုတဲ့ကံပဲဟုတ်ပါလားဆိုတော့နောက်ဆုံးပြအချင်းဆုံးပြန်မယ်ဆိုရင်မြင်ရတာကြားရတာနားရတာစားတာထိရတာကြာမဟုတ်တာတွေတွေ့ရင်အကတော့ကြိုးပြီးခုနပြန်လာခုကဲခုကံတိုင်းပြန်လာတာနားလည်မလားနားလည်ပြီနော်နေထိုင်မှန်တယ်များဒီစိတ်မချမ်းသာတဲ့တွေ့ရကြတာအကုန်လုံးခဲ့တဲ့ကံနဲ့ချွေးဆရာမှတ်လိုက်တော့ဟုတ်ပေါ့လားနားလည်ပြီအဲ့ဒါကိုကျင့်တဲ့ခုနပြီးတော့ပြုစုတည်ပြုစုအားနားလည်ပြီနော်အေးတဲ့နေပဲကြိုးအားမှာလေဒါအကုသို့ကံကိုတဲ့ဘာနဲ့ဖြစ်လို့ဆိုကံကိုကံနဲ့ပဲဖြစ်ရတယ်ကံကိုမြေတံနဲ့ပဲပြန်သွားပေါ့နားလည်ပြီနော်လို့သွားမှရမှာနော်နောက်တစ်ခုတို့အောင်နော်